ဒီကအာထီတာရဲ့အာဆင်ကတော့ဒါကူရဲ့ပထမဆုံးချန်ပီယံလိဘောလေအာထီတာကချန်ပီယံလိပြိုင်ပွဲကိုတာဝန်ယူကြလုံးဝရှိနေတာပထမဆုံးကာဂျီနာချန်ပီယံလိပြိုင်ပွဲမှာအိမ်ပွဲမှာ PSG ပိုင်ပွဲနဲ့တာတယ်ဒါဒီပွဲကတော့အာထီတာကမြောက်လက်ကန်ဒါဘီပွဲရှိနေတဲ့သူ့အတောက်တီးလို့ယူစင်တဲ့ပွဲထွက်တယ်ဒါပေမဲ့ထူးခြားတာကဘိုးမာဒါဘီဝါယာကိုအစားထိုးပြီးတော့ပဲဆက်ကတုံးရက်ကိုခန်းချစ်ဘောတိုက်စစ်ဖို့အကြောင်းလို့ဒါပေမဲ့ကဘွေချီစုကအစ်ချင်ညာမှာပေါင်းစားခဲ့လို့ဒါပို့ထလာတယ်လေ PSV ကတော့ကျွန်တော်တို့လူတီအောင်အပေါင်းပင် low alert နဲ့ဒါဘခါယူပူစားတဲ့ကစားမတွေပါတယ်ဒါပွဲကတော့ဒါအာဆင်ကတပွဲလုံးကိုအသာစားသွားပြီးတော့စိတ်ချစားသွားတယ်လေခြေစွမ်းပါရောနောက်တစ်ခုကအာဆင်ကိုအသိတော်များကပိတ်ကစားလို့ရှိကြတယ်အဲ့လိုတွေ့လို့လားဆာမာဒီကိုတုံးလားပိတ်ကစားလို့ရှိနေတယ်ဒါနဲ့လက်ရှိမှာအာဆင်ကဒီလိုတော့ပိတ်ကစားတဲ့yes attention နဲ့ PSV ကသူစကြဖွင့်ကြတယ်ဆိုဖွင့်ကြတဲ့အတွက်ကြောင့်အာထက်တာတော့အခုအားကြီးရတယ်အာဆင်ကတံပြန်တိုက်ရှိကောင်တာပြီးတော့နောက်ဂရုတိုက်ရှိစင်စားတဲ့အခါမှာ PSV ရဲ့ဒီ pressing လုပ်တဲ့ကစားဘွက်ကလည်းနေရာလို့ space တူအားကြီးရတယ်ပထမပိုင်းမှာဒီအာဆင်ကအခုလေးအားကြီးရတယ်ပွဲစားတာကတော့မာတီအိုဒီကအပိုင်းတန်လိုက်တဲ့အလုံးကလေဘူးမာပြန်ထွက်လာတဲ့လုံးကိုမခါယူစတာကပ်ပြီးတော့ဒီပုံရှိတဲ့ပူဆောင်နဲ့အိုက်ဂိုးနဲ့လည်းဇက်တိုက်ပူဆောင်လေးနဲ့အာဆင်ကဒါပထမပိုင်းမိနစ်20မှာဆက်ကပ်ပြီးတာပေါ့အဲ့ဒါတော့တန်ပြန်ကောင်းတာပေါ့လေ PSG ကတိုက်စစ်ပြီးပြီး press လုပ်တဲ့အချိန်မှာအာဆင်ကလွတ်ချောက်သွားတော့မှာတပ်နဲ့တိုက်စစ်ပါပြီးမခါယူစတာပြေးလိုက်တဲ့လုံးကဒီကဘူးချောဆော့ချောဆော့ဆိုရင်အခုတော်တော်လေးလုံးဖြစ်နေတယ်မာတီနယ်လီမရှိတဲ့အခုပထမပွဲမှာအဲဗာတန်ရဲ့ပွဲမှာသူအနိုင်ကိုတွင်းခဲ့လို့ဒီပွဲမှာလည်းသူတော်တော်လေး move ပါလို့တော်တော်လေးကောင်းတယ်ဆာကာချပြီးတဲ့လုံကနေနောက်လေးကိုလှလှပပကန်တာနော်အဲဒီလုံကကန်လာလေးကောင်းတယ်ပြေးလာလေးကောင်းတယ်အားနဲ့ team လေးဖြစ်ပြီးတော့မှပထမပိုင်းပြီးတဲ့နေ့မှာဂါဘိုဂျီဆူပေါ့လေဒါ38မိနစ်မှာနီယန်တို့ချောဆိုပါအဲ့ဒါလည်းနောက်ထပ် break တယ်စပြီးတော့ဘူးရဖို့ဖြစ်တာကဂါဘိုဂျီဆူရှိကိုစဖို့လေဂျီဆူကရပတ်တဲ့ team ကိုထိပြီးတော့တခါတည်းဝင်ပြန်ချင်းနေချိန်မှာကျွန်တော်ကထင်တာကoffside ဖြစ်သွားတယ်လို့ထင်တယ်။ near offside ဖြစ်ပြီးဒီ CC ထိသွားပြီးတော့မှဒီလီယာတို့ချော်ဆော့ဘဲတော့ဘဲပဲချမ်းကဘဲပဲနဲ့ cross ပို့လိုက်တဲ့လုံးကိုယေရှုကရင်ပတ်နဲ့တားပြီးတော့မှတက်ရကူးသူပထမပိုင်းတစ်ပိုင်းလုံးမှာအာဆင်က chance အများကြီးရပြီးတော့ ACC နဲ့ပွဲကိုဆူတာ PSG ကရောက်လာရပြီး half chance အောင်မရဘူးဗျ။အာဆင်ခံစစ်ကတော်တော်လေးကြည့်နေ။နောက်ခွန်းတွေက rice ကတော်တော်ကောင်းတယ်။ rice ကမောင်းနေတာကောင်းတယ်။နောက် central ကိုရဲ့ဒီ passing ညာလည်းတော်တော်ကောင်းတယ်။ half back ကတော့ဘူးတော့မယ်။โอเคပေါ့ဗျာโอเคကစားဖို့သူအပိုင်တလုံးရပြီအပိုင်တန်းတဲ့လုံးခေါင်သွားတဲ့အလုပ်ပေါ့လေကျွန်တော်ကဟာကျွန်တော်တို့ပေးတတ်တယ်ကျွန်တော်များက half back ကိုကိုးတင်ပြီးကြီးရတယ်ဒါပေမဲ့ဆရာခိုင်ဟာဘက်ကကင်းခိုင်ကဘူးကြဘူးဟိုရုံးကနေရပြီးတော့ကစားတယ်တော့โอเคပဲဒါပေမဲ့ဘူးရဖို့ရုံးကနေတော့မှ AC ပေါ့လေဒုတိယပိုင်းမှာဆိုအာဆင်ကအပြောင်းလဲပြီးစပြီးလောက်တာပေါ့လေဒါဒီ Jean ကိုနဲ့စပြီးတော့ဒီရက်ကို Cross ဆိုးကိုထုတ်ပြီးတော့မှသူဘက်ကအိုက်နေမှာ Reese နဲ့ဆင်းနေသူများစထုံးနေတယ်ပေါ့လေခုနောက်ပိုင်းမှာအာဆင်ကစီချံကိုကိုပွဲတိုင်းမတုံဘာလို့တော့ပွဲချင်းဖြစ်ဖြစ်မတုံဘူးထိန်းတာပါလေဘာလို့ထိန်းလဲဆိုတော့စီချံကိုကအာဆင်ရဲ့ကစားကွက်မှာတကယ်ဘူးသူပါတဲ့အခါမှာပွဲကိုစူးမှုစစ်အပိုင်းနောက်ကူကအပိုဇီရှင်ဂိမ်းကစားတဲ့အခါမှာပိုဇီရှင်ဘေ့စ်ကမ်းမှာစီချံကိုရဲ့ပါစီကတော့ရေးပါတယ်အဲ့ဒါနေစပြီးစီချံကိုကိုညီကအခုနောက်ပိုင်းမှာအဲလက်ချက်မိနစ်20လောက်ဆိုသူများစုနဲ့လေးတယ်အဲ့ဒါနဲ့ပဲ ACC နဲ့ Arsenal က AC ထိတာပြီးတော့မှဒုတိယပိုင်းပါပြီမိနစ်90မှာအတင်းကောင်းဆောင်မာတီအိုဒီယာကအေရီယာထိတာပြီးတော့မှချန်ပြည့်နေ Arsenal ပြည်တော်ဒီအရန်ပြိုလိုက်ထားတဲ့ဒီလိုရောက်ပြီး Emery Smith ကိုဒုတိယပိုင်းမှာဝင်စားသူ Rice ကိုလည်းအသာပေးနိုင်တဲ့ခါလီဆာတာကိုနားပေးနိုင်တယ်ဆိုတော့ရောက်နေတဲ့ဒါလူပွဲမတိုင်မှာ Arsenal တော့အဓိကလာမတဲ့ကိုယ်ကားတွေကနားပေးတာပေါ့လေဒီ Rice ကိုနားပေးပြီးစကားကိုနားပေးပြီးချီးစွမ်းကိုနားပေးပြီးသာစင်ချာကိုနားပေးပြီးတော့ဒါသူတို့ကတော်တော်လေးကိုအပြောင်းလဲနေတဲ့ဒီစကားပေါ့အပေါင်းဆိုးဆိုးအပေါင်းနားပေးတယ်ချီးစွမ်းကတော့မြန်မာအထက်ကချန်ပီယံလိဂ်မှာချန်ပီယံလိဂ်မှာပြီးပြီအမေအခုရရှိတဲ့ဒီနေ့ကဘိုးရရပါတယ်ဘိုးကမှတော်တော်လေးဘိုးရွာချက်ကတော်တော်ကျွန်တော်တို့အာဆင်ကဒီ PSV ဘိုးသမားကဘိုးကြီးအပိုင်ဘိုးတွေကိုကာကွယ်နိုင်မကာကွယ်နိုင်ဒီတက်မကဘိုးကြတယ်သူက PSV ကဖိတ်ကြတာပဲဆိုတော့ကျွန်တော်မနေ့ကခိုင်းလေးတွေတော့ PSV နဲ့တွေ့တဲ့ခါကျကျွန်တော်တို့ကယူရိုပါလိဖြစ်တဲ့အတွက်ကြောင့်ဟိုတိတ်ပြီးပြီးဆိုတာမဟုတ်ဘူး။ညာပုံမှန်တိုင်းနဲ့ထိတ်တာ။အခုကကျတော့ချန်ပီယံလိဖြစ်တဲ့ကြောင့်ယူဆောင်တက်ဆုံးရတဲ့ခါမှာဒါတကယ်ကိုယူဆောင်တက်ဆုံးရဲ့အစားရည်။အဲဒါကြောင့်လည်းအာဆင်ကအခွင့်အရေးတွေအများကြီးရတယ်။ပွဲကတော့အမှန်တမ်းပြောရင်ပရီးမီယာလိမှာတော့အဲ့လောက်ချီခွင့်ရအကောင်းကြီးမရဘူး။ဘာလို့ဆိုတော့ပရီးမီယာလိကလည်းဒီခေတ်အထက်ကအာဆင်နဲ့ကန်တဲ့ခါတိုင်းမှာအမြဲတမ်းဒီခ
ခန်းစစ်ပိတ်ပြီးတော့ low block ဒီဇိုင်းကစားလို့ရှိရင်တံပြန်တိုက်စစ်နဲ့စုပုံပိတ်စုကစားတော့အာဆန်ကအမြင့်တန်းဘူးရပေါ်ခက်ခဲတွေ့ရတယ်။ဒါပေမဲ့အခုဒီချိန်မှာတော့အေးအေးဆေးဆေးလို့လေပွဲကိုစုံမထားပြီးတော့ကစားပြီးတော့အာဆန်ကဒါစိတ်ကြိုက်မလို့ဆိုအာထေတာအနေနဲ့အခုလက်ရှိအခြေစွမ်းရဆိုတော့တော်တော်လေးတော့ချိန်ရဆရာပေါ့လေ။ Champions League group stage မှာအော်စတြေးလျအဖြစ်ပြိုင်ပတ်အဖြစ်အားလုံးကစားနေတယ်။ Lance ကိုစတိယာရော PSV ကိုအားလုံးကက်ကောင်းတလုံးပူတာတော့အာဆန်အပြင်ရဲ့လက်ရှိဖုံရပေါ့လေ။ဒါဒီစားဖူလန်ကိုသူချတဲ့ပွဲကလွဲချင်းတဖြည်းဖြည်းနဲ့အပြင်ကတန်ပြီလာဒါပေမဲ့အရာဆိုရင်ကျွန်တော်မှလည်းနှစ်ပွဲဖြစ်ပြီးတော့ဘာမှမလုပ်အောင်အေးဆေးပဲပထမပွဲတော့ကလည်းပထမတော့ကလည်းဒီနေ့ခါပဲလို့လို့ဒါတူတူတူဘာမှမလုပ်ရဘူးဒီနေ့ပွဲမှာလည်း PSG ကလူတူအောင်လို့ဘာမှမလုပ်ဘူးသူ့ pressure မပေးနိုင်ဘူးအေးဆေးဆေးလိုက်ကြားတော့ပြီးတော့ပွဲကအဆုံးသတ်ဖို့လေဒါလက်ရှိမှာတော့တိုင်းပါဘာလို့ဘုရားကတည်းကတော့အစိုးရကတော့ဒီကအာဂျီတာအပင်ကအင်းစစ်စစ်ပေါ့လေတော့ပွဲကပွဲကောင်းပွဲဆိုတာခဲအင်းရှင်လေးကအင်းစစ်စစ်နဲ့ထိချုပ်ကစားပါတော့လေဒါတော့ဒီကအာဂျီတာအတွက်ဒါနောက်ထပ်အကြီးပါတဲ့ဂူဒန်ဒါ၃မှတ်ပေါ့လေဒီ၃မှတ်ဆိုတာဒီချန်ပီယံလိမှာဟိုကဂူစတိတ်မှာဥဆောင်ပြီးဘူးလေကိုယ်ကအမှန်ကန်နဲ့ဥဆောင်ပြီးဒိုးဖြစ်ပြီးတော့ဥဆောင်မယ်ဆိုရင်ဒါတကယ်ကြီးဒါစိတ်ကြိုက်ပြီလေတော့ပွဲကတော့ဒါမြောက်လန်တန်မှာဟိုဒီနေ့လန်တန်မှာတကယ်လုံးဝမိုးတောင်းလျှောက်တယ်ဒါကကျွန်တော်တို့မနက်ထဲကညကျွန်တော်ပြေးတက်နေပြေးမှာပါကိုင်းထဲမှာလည်းဒီကောင်လာတော့မိုးကတောင်းလျှောက်ဆိုတာမိုးတောင်းလျှောက်တယ်ဒီနေ့ကတော့ဒုက္ခရောက်တယ်သူတို့ပြင်အောက်ထဲမှာရှိနေတာခက်တယ်ဒါပေမဲ့လည်းဒါကိုယ်ကအကောင်းဆုံးပတ်ဖို့မဲ့ပြန်တာကလေးကိုကြောက်ပြီးဒါပြေးတက်တယ်တော့ကျေးနပ်ပါဦးလေတော့ချန်ပီယံလိဂ်ပြိုင်ပွဲကိုကျွန်တော်ကမရကျွန်တော်ဆုံးချတာကဘာလို့လဲအားကြီးတာဒါပါ 5-1 နဲ့ကျွန်တော်ရှုံးတယ်အိမ်ဝဲမှာ 5-1 နဲ့ရှုံးတယ်တကြောရှုံးတယ်အဲ့ဒါကျွန်တော်နောက်ဆုံးကြည့်ခဲ့တဲ့ channel ကအာဆန်လေအဲ့ဒါလည်းအာဆန်နောက်ဆုံးပါလေဆိုတော့အိမ်ဝဲမှာတော့အာဆန်တော်တော်တကယ်ကိုဒါ strong performance လေ PSV Eindhoven ကပထမအစပိုင်း10မိနစ်လောက်တော့စကာဂိုမတင်ဒီဘောလုံးလေးခိုင်ထားပြီးတော့သူကလှုပ်ချင်တယ်ဒါပေမဲ့စပြီးတော့စကာဂိုရတဲ့အချိန်ကစပြီးအေးစစ်စစ်ဖြစ်သွားတယ်လေအာဆန်တော့ဟိုခွင့်ကန်တဲ့ပြင်ဆင်အာထက်ကတော့အင်းစစ်စစ်တဲ့ဒါကစားသွားပြီးတော့ဒါစိတ်ချအနိုင်ယူသွားတော့လေဆိုတော့အာထက်ကတော့ဒီကုန်းမှာဒီလိုချိန်ဆက်ဆက်ပြီးတော့ဒါပြီးတော့မှာဒီကုန်းကတော့ဘာဒီဒီတာမီကအာထက်ကတော့ဒီကပထမဆုံးချန်ပီယံလိဂ်ပြိုင်ပွဲမှာဒါအကောင်းဆုံးဆုံးတဲ့ဒီကုန်းမှာဒါကတော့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 ဒါပြည့်စုံတာတော့ကဲဆုံးတက်ပါတော့အာဆန်လေးတက်တော့ချိန်ဆက်သွားတယ်ဒီကိုပြန်နိုင်ဖို့ရတော့လေဒါအဲ့လိုကတော့ချန်ပီယံလိဂ်မှာတော့ကြာပြီဘာဖြစ်ဖြစ်ဒါအာဆန်လေးခိုင်းတယ်ဆိုရင်လည်းဒါထပ်မှာတော့ဒါဆိုဟိုအုပ်စုပါပါချိန်ဒါအင်ဂျင်ကတော့ဝေးပြင်းနဲ့ပွင့်ဆက်တာလို့ဆိုတော့ဒါလက်ရှိထားရတော့ဒီအားချတာကတော့အခုဝေးတောင်းသွားရင်အခုကကိုယ့်ရဲ့ကြိုက်ပန်းကိုရောက်ပြီစမီးရတော့မကြော့ခံရမယ့်အချိန်မှာဘာဖြစ်ဖြစ်သာအာဖိုကတော့တိမ်ဝဲမှာဒါခံရရတဲ့အချိန်မှာပြန်ဖက်စမီးရတယ်လန်စကတ်ကတော့ပြန်ကြပါဘူးစမီးရကလန်စကတ်ကိုကြပါတော့အာဆန်ကဒီမှာအင်းစီနဲ့ပြောင်းပြန်ရပါတော့လန်စကတ်တော့ဒါဘူရောစမီးရကိုပြန်တက်ဘူးလည်းမဆုံးဘူးပြောပါမယ်တော့အာဖိုကအခုချန်ပီယံလိဂ်တိမ်ဝဲကြီးရဲ့အချိန်မှာအဝေးကနှစ်ပွဲစီနာမယ်လန်စလက်တစ်ပွဲကတော့တာခဲ့တယ်စတိယာနဲ့ဒီကိုတွဲကြမယ်ဒီကနေ့ဒီကနေ့စတဲ့ကောင်လေးဒါပါပြီဒီကတော့ရောက်နေတဲ့အားဖြင့်ဒီကနေ့မှာအဓိကကောင်ပါလေခနာပြီးဝိုက်စ်ကိုနားပြီးတော့ဒီကိုဒီစီချက်ကိုနားပြီးစတာတော့ဒါ